Mingla machine learning class ကနေကြိုဆိုလိုက်ပါတယ်ဒီခန်းမှာတော့ကျွန်တော်တို့က linear algebra နဲ့ calculus အခြေခံလေးတွေကိုပြန်ပြီးတော့လေ့လာကြမယ်ပြီးရင်ကျွန်တော်တို့ machine learning နဲ့ deep learning foundation အတွက်လိုအပ်တဲ့ဟာလေးတွေထုတ်နှုတ်ပြီးတော့အသုံးပြုကြမှာပေါ့နော်ဟုတ်ပြီအဲ့တော့ပထမဆုံးစမှာ linear algebra ပေါ့နော် linear algebra ကိုမစခင်မှာ factor လေးတွေအကြောင်းကိုသိဖို့လိုပါတယ် factor တွေကအခြေခံပညာအထက်တန်းမှာလည်းသင်ခဲ့ဘူးတာဖြစ်တော့သိပြီးတော့ထူးဆန်းတဲ့ထဲတော့မပါပါဘူးဒါပေမဲ့အစာပြန်နှိမ့်တဲ့သဘောဖြစ်အောင် factor တွေကိုရှင်းပြအောင်နော်အဲ့တော့factor လို့ဆိုလိုက်လို့ရှိရင်ပုံမှန်အဖြစ်ဆိုလို့ရှိရင်เนาะဒါက magnitude ရယ် direction ရယ်ရှိတဲ့เนาะကျွန်တော်တို့ရဲ့เนาะဝတ္ထုတစ်ခုလို့သိရပါမယ်เนาะဒါတွေကအခြေခံပညာအထက်တန်းမှာလည်းသင်ခဲ့ပြီးသားပါအဲ့တော့ magnitude နဲ့ direction ရှိတယ်ဒါက physics ဘက်ကအမြင်ပါအဲ့လိုပဲကျွန်တော်တို့computer science သမားတွေကလည်းเนาะသူကဒီတာအချက်လက်တွေပါတဲ့เนาะ list တစ်ခုအနေနဲ့မြင်လို့ရပါတယ်ဥပမာဖြစ်တာဆိုရင်ကျွန်တော်ရဲ့အိမ်နံပါတ်က52ဈေးနှုန်းကတော့50 million เนาะပြီးတော့ land ကတော့ကျွန်တော်ဒီနေတဲ့ land ပေါ့เนาะဥပမာland တစ်ခုပေါ့เนาะဟုတ်ပြီဒါလည်း factor ပါပဲเนาะဒါလည်း factor ပါ3 dimension ရှိရဲ့เนาะfactor တစ်ခုပေါ့เนาะဟုတ်ပြီအဲ့တော့ vector တွေတော့အကုန်လုံးတော့တွက်ဘူးမှာပေါ့ဥပမာ vector addition ဆိုရင် vector u plus vector v ပေါ့เนาะအမှ vector u ဒီ0နဲ့1ရှိမယ်vector v ဒီ2နဲ့3ရှိမယ်ဆိုရင်ဒါကိုရိုးရိုးလေးပေါင်းလိုက်ရုံပါပဲเนาะ equal vector u plus v က2နဲ့4ပေါ့เนาะဒါတော့ vector addition ပေါ့เนาะအဲ့တော့ vector တွေက magnitude ရှိတယ် direction ရှိတယ်ပြီးတော့ကျွန်တော်တို့ dimension တွေရှိတယ်ကျွန်တော်တို့เนาะ object တစ်ခုပါပဲเนาะဒါကတော့ vector addition ဆိုရင်ဒါသင်္ချာမှာကျွန်တော်ငယ်တော့ပေါင်းခဲ့တယ် vector u plus vector v ပေါ့เนาะဟုတ်ပြီအဲ့တော့ကျွန်တော်တို့vector တွေကိုကျွန်တော်တို့လေ့လာကြတဲ့အခါမှာဥပမာဖြစ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ factor တစ်ခုရှိလိုက်เนาะ factor ဒါ origin 0မှတ်ပဲထားပါတော့ဗျာเนาะဒါဆိုရင် h က2 unit ရှိတယ် y ကလည်း2 unit ရှိတယ်เนาะဒါဆိုရင်ဒါ factor เนาะသူရဲ့ 2 dimensional space ပေါ့เนาะဒီ plane ပေါ်မှာရှိတယ်ဒါ factor ပေါ့ 3D space မှာလည်းရှိနိုင်သေးတယ်เนาะ 3D space ဆိုရင်တော့ဒါ x y z တန်ဖိုး3ခုပါတယ်เนาะdimension 3ခုပါတယ်เนาะ factor လေးတွေဖြစ်မှာပေါ့ခဏနေကြရင်ကျွန်တော် algebra နဲ့ပြမှာပါဒီနေရာမှာကျွန်တော်တို့ factor တွေကိုကျွန်တော်တို့ရေးတဲ့နေရာမှာကျွန်တော်တို့သူ့ရဲ့အသုံးအနှုန်းလေးတွေလည်းရှိပါသေးတယ်ဥပမာဖြစ်ဆိုလို့ရှိရင် factor ကိုကျွန်တော်တို့3 dimensional factor ပေါ့နော်3 dimensional factor ကိုရေးမယ်ဆိုရင် machine learning စာအုပ်တွေမှာဆိုရင်ဘယ်လိုတွေ့ရမလဲဆိုတော့ factor v ပဲထားပါဆိုဗျာ factor v belong to ဒါမှမဟုတ် compose of လို့လည်းဖတ်လို့ရပါတယ် r and dimensional เนาะအဲ့ဒါဘာကိုပြောတာလဲဆိုတော့เนาะ hori factor v လေးမှာ element တွေရှိတယ်เนาะအဲ့ဒီ element တွေကdimension n အရေးအတွက်ရှိတယ်လို့ပြောတာဖြစ်ပါတယ်เนาะအဲ့ dimension n ရဲ့ v1 v2 ကနေစပြီး dotနဲ့ vn ထိရှိတယ်လို့ပြောတာပေါ့နော်ဥပမာ vector တစ်ခုက2 dimensional space မှာရှိတဲ့ vector ဆိုလို့ရှိရင်ဘယ်လိုလာမလဲဆိုတဲ့အခါကျတော့vector v is composed of two real number နော် two real number ဆိုဒါဆိုရင်သူ့မှာနော် dimension နှစ်ခုပဲရှိမယ် x နဲ့ y နဲ့ပေါ့နော်ကဏ္ဍနေရာတစ်ခုခုဖြစ်မှာ something နော်ဒါပဲနော်3 dimensional မှာဆိုလို့ရှိရင်ဥပမာ factor x ဆိုပါဆို factor x is composed of 3ဆိုနော် r3 ရှိတယ်ဒါဆိုရင်ဒီ factor x က element 3ခုပဲရှိမယ်3ခုပဲရှိမယ် x y z ပေါ့နော် x y z ဒါဆိုရင်3 dimensional factor လို့ခေါ်ပါတယ်အဲ့လိုပဲ dimension အများကြီးရှိပါတယ် factor မှာအခုတော့နောက်တစ်ခါကျွန်တော်အခြေခံပညာအထက်တန်းတော့သင်ခဲ့တာလေးတွေပဲပြန်နှွှေးပေးပါမယ်ဒီဗီဒီယိုမှာတော့နောက်တစ်ခုတော့ transport ပေါ့နော် transport လုပ်မယ်အဲ့တော့ transport လုပ်မယ်ဆိုလို့ရှိရင် factor တွေကို row နဲ့ column နဲ့ပြောင်းလိုက်တာပါပဲဒါပါပဲတိတ်မထူးစမ်းပါဥပမာ factor a တခုရှိမယ်ဗျာfactor a ရှိမယ်နော် factor a မှာ vector a မှာ element တန်ဖိုးရှိမယ် 2 3 4 5ပေါ့
နော်2 3 4 5ဆိုရင်ဒါဆိုရင်4 dimension ရှိတာပေါ့နော်ဟုတ်ပြီတကောင် row vector လို့လည်းခေါ်ပါတယ်နော် row vector အဲ့တော့ vector a ကိုကျွန်တော်တို့က transpose လုပ်လိုက်မယ်ဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုတော့ column vector လေးဖြစ်သွားပါမယ်နော် column vector ဒီ2 3 4 5ပါနော်ဟုတ်ပြီအဲ့ဒီကောင်ကိုကျွန်တော် transpose ပြန်လုပ်အောင်မယ်vector a ကို transpose လုပ်တဲ့ကောင်ကို transpose ပြန်လုပ်မယ်ဆိုရင်တော့ခုနဒါကိုပဲပြန်ရမှာဖြစ်ပါတယ်เนาะဒါက transpose လုပ်တာပါဟုတ်ပါပြီကျွန်တော်တို့ဒါလေးကိုgeogebra ကနေကျွန်တော်တို့ကြည့်ကြည့်အောင် vector